မျက်မှောက်တော်နဲ့ပတ်သက်တဲ့နေပယ်လေးခုအကြောင်းကိုကျွန်တော်ဒီနေ့မှာကွဲပြားပုံလေးမျိုးကိုကျွန်တော်ဒီနေ့မှာဝေငှသွားခြင်းတယ်ယောနာကသာရဖျားထံတော်မှတာရှုမျိုးပြေးတယ်ဘယ်ပြေးပြေးဖျားမျက်မှောက်တော်ရှိတာပဲဖျားစကားနားမထောင်ခြင်းကဖျားမျက်မှောက်တော်ကထွက်သွားခြင်းပဲဖျားဖော်ပြတဲ့ဖွင့်ပြချက်အတိုင်းမသွားခြင်းကဖျားမျက်မှောက်တော်ကထွက်သွားတဲ့သူပဲအချို့ကဟာမျက်မှောက်တော်ဆိုတာနေရာတိုင်းမှာရှိတယ်မျက်မှောက်တော်ကငါတို့အထဲမှာအလုပ်လုပ်တယ်အီမာနွေလကငါတို့နဲ့အတူတူရှိတယ်ဖျားသခင်မျက်မှောက်တော်ဆိုတာနေရာတိုင်းမှာရှိတာငါတို့ကဖျားနဲ့မဝေးပါဘူးဖျားစကားကိုနားမထောင်ပဲဖျားနဲ့အနည်းဆုံးကိုသင်သွားလို့မရဘူးယောနာကဖျားနဲ့ဝေးသွားတာမဟုတ်ဘူးယောနာကဖျားသွားဆိုတဲ့နေရာရဲ့စန့်ကျင်ဘက်ကိုသွားတာကျမ်းစာဘယ်လိုရေးလဲဆိုတော့ဖျားထံကထွက်သွားတယ်လို့ပြောတယ်ဖျားထံကထွက်သွားတဲ့သူတွေကဖျားစကားနားမထောင်ပဲကိုယ်စိတ်ကြိုက်လုပ်တဲ့သူတွေကဖျားထံကထွက်သွားတဲ့သူတင်ဘလောက်အစာရှောင်ဘလောက်ဆူတောင်းတောင်းဘလောက်စက်ကက်ကက်ဖျားရှိစေခြင်းနဲ့နေရာမှာမရှိခြင်းကဖျားမျက်မှောက်တော်မှာမရှိတော့ခြင်းပဲဖျားသာအတူရှိရင်မုံတိုင်းရှိပြီးသားနေရာတော်ပြန်ဖြတ်ကျော်တယ်ဖျားအတူမရှိတဲ့လမ်းကိုသွားရင်ငြိမ်နေတဲ့လမ်းတော်မှာမုံတိုင်းထလာမုံတိုင်းရှိလားမရှိလားလမ်းကြောင်းကိုရွေးဖို့မဟုတ်ဖျားအတူရှိမှလားမရှိဘူးလားအဲ့လမ်းကြောင်းကိုရွေးဖို့ဖြစ်တယ်ဖျားအတူရှိရင်မုံတိုင်းရှိလျက်နဲ့အဲ့ဒါကိုကြော်ဖြတ်နိုင်လိမ့်မယ်ဒီမော့ပေါ့စီချင်းကဝင်များကိုလည်းပင်လယ်ထဲသို့ပစ်ချကြ၏ဘာတွေကိုပစ်ချလဲဆိုတော့ပိုင်ဆိုင်မှုတွေကိုပင်လယ်ထဲပစ်ချကြတယ်ဖျားမျက်မှောက်တော့မရှိတဲ့နေရာကိုသွားရင်အနေရရှိအသက်အနေဖျားမျက်မှောက်တော့မရှိတော့တဲ့နေရာကိုသွားရင်ပိုင်ဆိုင်မှုတွေလည်းဆုံးရှုံးနေဆုံးရှုံးမှုရှိတယ်မျက်မှောက်တော်မှာနေကြွေဝမှုဖြစ်လာကြွေဝခြင်းဖြစ်လာပိုင်ဆိုင်မှုတွေကတက်လာမယ်မျက်မှောက်တော်အပြင်ကိုထွက်တာနဲ့ပိုင်ဆိုင်မှုတွေကအသက်လွတ်ဖို့အတွက်လွတ်ပြရတော့တယ်ယုံကြည်သူတွေလည်းမျက်မှောက်တော်နဲ့ဝေးတဲ့နေရာသွားပြီးဆူတောင်းဖို့ကြိုးစားတယ်ယောနာသိတယ်ငါဖျားစကားနားမထောင်ဘဲငါထွက်လာတာဆူတောင်းရင်လည်းဒီဖျားမုံတိုင်းကိုငြိမ်ပေးမှာမဟုတ်ဘူးမျက်မှောက်တော်အပြင်မှာတင်ဖျားနဲ့ communication လုပ်လို့မရဘူး။ဖျားရင်မျက်မှောက်တော့အနည်းဆုံးမှနေကျင်တဲ့သူကလေအရေးကြီးဆုံးကဖျားသခင်ရဲ့ဖွင့်ပြချက်နဲ့ရှင်းတာချင်းဖျားအသင်ကိုဒီ2022မှာဘလို့ယုံကြည်ခြင်းပေးလဲ။အဲ့ဒီယုံကြည်ခြင်းကိုလှမ်းသင့်တဲ့ဟောင်းမလမ်းမဲဆက်နေရင်သင်အိပ်ရှိတဲ့နေရာမှာဖျားမရှိတော့ဖျားနောက်တနေရာရောက်သွားတယ်။ဖျားနဲ့တွားချင်းဆိုတာအမြဲတမ်း glory to glory ဖြစ်တယ်ဘုံတော်တပားမှာထက်စင်တပားတို့အရင် level မှာကြံခဲ့ရင်သင်အဲ့နေရာမှာသင်လဲပျော်မှာမဟုတ်သင်ဆူတောင်းရင်လဲဘုရားသခင်မထူတော့တဲ့နေရာဖြစ်ပါဘုရားကအမြဲတမ်းတနေရာတည်းမှာကြာကြာနေတဲ့ဘုရားမဟုတ်ဘုရားကအမြဲတမ်း God of speak ဖြစ်တယ်ဘုရားကအလင်းအမြန်ကူးပြောင်းတဲ့ဘုရားရှင်အလင်းအမြန်ရွေ့သွားတဲ့ဘုရားရှင်ဖြစ်တယ်ဘုရားသခင်ရဲ့အရှိန်ကလင်းမြန်သောအရှိန်ဖြစ်တယ်ဘာဝလုံးအရှိန်နဲ့သွားတယ်ဘုရားဖြစ်ပါတယ်။တင်ကအရင်နေရာမှာခြင်နဲ့လို့မရဘူး။အမှုတော်ဆောင်တဲ့အရင်လိုမျိုးအခြေအနေထဲမှာခြင်နဲ့နေလို့မရဘူး။ဘုရားသခင်ရဲ့ထင်ရှားခြင်းတွေကိုမြင်ကျင်သေးတယ်ဆိုရင်ဘုရားသခင်ရဲ့ဖွင့်ပြချက်နဲ့အတူရွေ့လျားဖို့အတွက်လိုအပ်တယ်။ဆုတောင်းရင်ဘုရားမပေးဘူးလားဆိုတော့ဘုရားဆုတောင်းရင်ပေးတယ်ဘုရား။မဲအချို့လူတွေတောင်းတဲ့လူကြောင့်ပေးလို့မရ။တောင်းတဲ့လူကနေတဲ့နေရာမှားနေတယ်တောင်းတဲ့လူရဲ့ဖျားစကားနားထောင်မှုမနားထောင်မှုအပေါ်မှာမူတည်ပြီးဆူတောင်းခြင်းအဖြေကရလာမလားမရလာဘူးလား꽈သွားလိမ့်မယ်ဖျားရဲ့ခေါ်ခြင်းနဲ့ alignment မဖြစ်ရင်သင်ကဖျားနဲ့တွားနေတဲ့သူမဟုတ်ဘူးဖျားနဲ့တွားတဲ့သူဆိုဖျားရဲ့ခေါ်ခြင်းလမ်းကြောင်းနဲ့တေချာချိန်ကိုက်ပြီးတွားနေတဲ့သူဖျားကဒီလိုဖြစ်စေခြင်းနဲ့သင်အဲ့လမ်းကြောင်းမှာမနေဘူးတခြားလမ်းကြောင်းကိုသင်ရွေးတယ်အဲ့နေရာကအော်ခေါ်ရင်တော့ဖျားမထူးတဲ့နေရာဖြစ်တယ်ငါ့ကိုခေါ်တော့ငါထူးမယ်ဆိုတာဖျားကကာမဂုဏ်ခံစားစရာအဖို့တောင်းတော့ကြောင်းနဲ့မရကြတဲ့ယောနာကကျွန်တော်တာရှုမျိုးရောက်ခြင်းနဲ့ကိုတော့မစားပါကျွန်တော်သင်မို့ငြိမ်သက်ခြင်းပေးပါကိုယ်ကပါမိုးသက်မုန်တိုင်းကိုငြိမ်သက်စေပါကာမဂုဏ်ခံစားစရာဖို့အလွဲတောင်းတော့ကြောင့်မရနိုင်ဘူးဒါကိုပရောဖက်သိတယ်ပရောဖက်ကပြောလဲဆိုတော့ငါ့ကိုပြစ်ချလိုက်တော့တဲ့ငါဖျားခေါ်တဲ့လမ်းကြောင်း destiny နဲ့ငါ alignment ပြန်ဖြစ်မှာပဲမိုးတက်မုန်တိုင်းအငိမ့်ပါတင်းဘဝရဲ့မုန်တိုင်းတွေကတင်းဖျားရဲ့ဖွင့်ပြချက်ပြားတဲ့ဖျားခေါ်ခြင်းနဲ့ကိုတင်းပြန်လာကြည့်
သင်ဘဝမှာမုံတိုင်းနဲ့နေစရာအကြောင်းရှိတယ်။ရှိတဲ့မုံတိုင်းကိုလည်းသင်ကြောက်မှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့သင်ဖျားခေါ်ခြင်းနဲ့ရောက်သွားတယ်